အားလုံးပဲမင်္ဂလာပါ Anxiety YouTube channel ရဲ့နေမှာမစလို့ပြန်လဲကြုံစိုက်လိုက်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့အရင်အပတ်မှာကျွန်တော်ဒီပေါ့နော်။အဲ runardi ကိုကြော်မြေမြဆဆန်းဘယ်လိုလုပ်မလဲဆိုတော့အဲဗီဒီယိုလေးတင်ထားပါဗျာ။ โอเคကျွန်တော်အာဒီယာရဲ့အဆက်ပေါ့နော်ဒီနေ့တော့ကျွန်တော်ကဒီရနာတီကိုကျွန်တော်တိတိချေချာလေးလဲလုပ်မယ်ဘယ်လိုပြောမလဲအဲအချိန်လေးရတယ်ပေါ့နော်ဒီလုံပုံစံလေးနဲ့ကျွန်တော်တို့လုပ်မယ်ပေါ့နော်โอเคအဲကျွန်တော်ကတော့ဒီမှာပေါ့နော်အပင်းလေးတွေကျွန်တော်တို့ဒီမှာထည့်ထားပြီးပေါ့နော်โอเคဒီယာလေးအပင်းလေးတွေဘယ်လိုထည့်တယ်လဲဆိုတာကျွန်တော်မတိတိကျွတ်စဉ်ကျွန်တော်ဒီဒီရရဲ့ရှင်းရဗီဒီယိုလေးကိုကျွန်တော်ဒီအစီဒီယာရနာဗီဒီယိုလေးကိုကျွန်တော်ကြည့်လို့ရပါတယ် โอเคบาจังดีแท้มาတော့အပြင်လေးဒီကျွန်တော်ထဲထားပြီးတော့ကျွန်တော်မထည့်ပြတော့ဘူးပေါ့เนาะโอเคအဲ့တော့ကျွန်တော်တို့ကဒီနေ့တော့ကျွန်တော်တို့ကဘယ်လိုလေးလုပ်မလဲဆိုလို့ရှိရင်โอเคပေါ့เนาะကျွန်တော်ကတော့စက်တင်လေးတွေအကုန်လုံးကျွန်တော်ပြန် short ทําမယ်ပေါ့เนาะအဲ600ပေါ့เนาะโอเคကျွန်တော်စက်တင်လေးတွေအကုန်ပြန် short ထားလိုက်မယ်ဒါဆင်းကျွန်တော်တို့ကဒီမှာအရင်တစ်ပတ်ကကျွန်တော်ဒီ run dance လေးကိုကျွန်တော်ညောင်နေ run dance ပြခဲ့တာပေါ့เนาะအဲ့တော့ကျွန်တော်တို့ကဒီမှာနည်းနည်းလေးပို့ပြီးတော့ကျွန်တော်တို့အဲဒီ ဒီပေါ့เนาะကျွန်တော်ဒီ lighting လေးတွေပါလေးထည့်ပြီးတော့ကျွန်တော်ไล่ม ᱮ ဗောเนาะအဲ့တော့ကျွန်တော်ကဒီမှာဘာနဲ့သုံးမလဲဆိုလို့ရှိရင်ကျွန်တော်ဒီ HGI file နဲ့သုံးမယ်ဗောเนาะဒီ file လေးကိုကျွန်တော်ဒီပို့ပြီးတော့လှလပပလေးနဲ့ပို့ပြီးတော့ကောက်အောင်ဗောเนาะအရင်ကျွန်တော်ဒီရေမဆန်ဆန်ရနာတဲ့ကိုကျွန်တော်ဒီကျွန်တော်မှာပို့ပြီးတော့ကောက်အောင်ကျွန်တော်တဘာဝကြအောင်လုပ်မယ်ဗောเนาะ Okay အဲ့တော့ကျွန်တော်တို့ကဒီမှာပထမဆုံးဆုံးကျွန်တော် lighting ဆင်မယ်ဆိုတော့ကျွန်တော် material override ကိုဖွင့်မယ်ဗောเนาะ โอเคဒါဆိုရင်ကျွန်တော်တို့ကဒီမှာ HDR file ကိုကျွန်တော်ဘယ်လိုသုံးမလဲပေါ့နော် HDR file ကိုကျွန်တော်2นิ้ว2นิ้วရှိတယ်ပေါ့နော်အဲကျွန်တော်အရင်ကလည်းဒီအရင်ဗီဒီယိုတွေမှာကျွန်တော်တချို့ဗီဒီယိုမှာကျွန်တော်ပြောခဲ့မှုတယ်ပေါ့နော်အဲ့ဒီဗီဒီယိုတွေမှာကျွန်တော်အဲကြီးကြီးလုပ်ရတယ်ကို HDR file tutorial ဖြစ်မလားမသိဘူးပေါ့နော်ကျွန်တော်လည်းသိတော့မှမှတ်မိတော့ပေါ့နော်โอเคအဲ့ဒါဆိုကျွန်တော်ကဒီမှာ HDR file ကိုကျွန်တော်2นิ้วပေါ့နော်အဲ့ဒါပါလဲဆိုရင်ကျွန်တော်ဒီမှာ deep background ဆ so e ိ background su, ုတော့ဒီဒီ layer တစ်ခုအနေနဲ့မတော့လုပ်ရရပေါ့နော်ဒါဒီကျွန်တော်တို့ဒီ lighting ဒီကောင်ဒီ background ပေါ့နော်အဲ့လိုမသုံးကျင်ပဲဆိုရင်လွယ်လွယ်သုံးမယ်ဆိုရင်ကျွန်တော်တို့ဒီမှာအဲဒီဒုံလိုက်နဲ့ကျွန်တော်သုံးလို့ရရပေါ့နော်ကျွန်တော်တို့ဒုံလိုက်လေးနဲ့ကျွန်တော်သုံးလိုက်မယ်ဒုံလိုက်လေးကိုကျွန်တော်ဝင်ချလိုက်မယ်ပေါ့နော် Okay ဒါဆိုရင်ကျွန်တော်တို့အဒီမှာဒုံလိုက်လေးဝင်သွားပြီပေါ့နော် Okay ပြီးလို့ရှိရင်ကျွန်တော်တို့အဒီမှာအဲဒုံလိုက် setting လေးကျွန်တော်ပေါ်လာပြီအဲဒီမှာကျွန်တော်တို့အဂျိုင်ဖန်လေးကိုကျွန်တော်တို့ယူမယ်ပေါ့နော်အဲကျွန်တော်တို့ Okay ပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့ကဒီမှာဗားရီ mute တွေတွေ့ရဒီကျွန်တော်မတူညီတဲ့ mute လေးတွေရှိတယ်ပေါ့နော်အဲ့ဒါလေးကျွန်တော်တို့ကဒီမှာအဲသုံးလုံးရရတယ်ပေါ့နော် Okay ကျွန်တော်ကတော့ဒီထဲရဗယ် mute လေးကိုသုံးမလဲဆိုလို့ရှိရင်ကြောဒီမှာအဲဒီ overcast mute လေးကိုကျွန်တော်သုံးမယ်ပေါ့နော်အဲ ပါဒါဆိုရင်ကျွန်တော်ဟိုမှာ overcut မူလေးကိုကျွန်တော်တုံးလိုက်မယ်ပေါ့နော်။ဒါလည်းဆိုအဲ overcut ဆိုတဲ့မူလေးကကျွန်တော်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်ဒီ sun light တဲ့ drainer ချတဲ့ကိုပို့ပြီးတော့ဒီပေါ့နော် lightin လေးတွေကိုပို့ပြီးတော့ညီးတယ်ပေါ့နော်။ကိုယ့်ရဲ့ဒီဆာအုံးမှာဆိုလို့ရှိရင်ကျွန်တော်ကြီးရတာပို့ပြီးတော့ကျွန်တော်ဒီဘယ်လိုပြောမလဲဒီကျွန်တော် color လေးတွေများနေတယ်ဆိုရင် color လေးတွေကညီးတယ်ပေါ့နော်။အဲ့လိုမျိုးလေးရှိတယ်။အဲ့တော့ကျွန်တော်ဒီပေါ့နော်ကျွန်တော်ဒီ obacasmule ကိုကျွန်တော်သုံးမယ်ပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်ဒီလိုပုံစံလေးထည့်လိုက်ပြီပေါ့เนาะထည့်လိုက်ပြီတော့ကျွန်တော်ဒီမှာ run လေးအရင်ဆက်ကြည့်ကြီးလိုက်မယ်ပေါ့เนาะโอเคကျွန်တော်ဒီမှာဒီလိုလေးရရပေါ့เนาะဒါဆိုရင်ကျွန်တော်တို့ကဒီမှာပေါ့เนาะ shadow လေးတွေကအရင်ကြီးကျွန်တော်တို့ဘယ်လိုပြက်ပြက်တာမှဖြစ်တော့ပေါ့เนาะအဲကျွန်တော်ဒီဘက်မှာဒီလဲပို့ပြီးတော့ link စစ်တယ်ပေါ့เนาะဒါဆိုရင်ကျွန်တော်တို့ဒီမှာ shadow လေးတွေတော့ရှိသေးတယ်ပေါ့เนาะโอเค ဒီကျွန်တော်ရှယ်လိုလေးတွေလည်းရှိရတယ်။အဂျီအကနေပါတဲ့ရှယ်လိုလေးဆိုတော့ပို့ပြီးတော့တဘာဝကျပါတယ်။ Okay အားစင်ကျွန်တော်တို့ကဒီမှာဘာလို့ဥမလဲဆိုလို့ရှိရင်ကျွန်တော် overcut ဆိုတော့လေကျွန်တော်ဒီအိမ်ထဲမှာကျွန်တော်မီးလေးတွေလင်းနေတဲ့ပုံစံလေးကျွန်တော်လုပ်မယ်ပေါ့နော်။ဒါမှပို့ပြီးတော့တဘာဝပို့ပြီးတော့ကျမယ်ပေါ့နော်။ဒါဆိုကျွန်တော်တို့ကဒီမှာအဲဒီ အဲ့အင်းထဲမှာကျွန်တော်တို့ကဒီမှာမီးလေးတွေလင်းနေတဲ့ပုံစံလေးထည့်မယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကဒီ lighting လေးထည့်မယ်အဲ့ကျွန်တော်က베 lighting တော့မလို့ဆိုရင်ကျွန်တော် shape ပြရ lighting လေးကိုသုံးမယ်ပေါ့เนาะအဲ့တော့ကျွန်တော်ဒီအင်းထဲမှာကျွန်တော်ဒီ lighting လေးအလုံးလေးတွေထပ်ထည့်မယ်ပေါ့เนาะ Okay ပေါ့เนาะအဲ့ကျွန်တော်ကဒီမှာအင်းထဲမှာကျွန်တော် lighting လေးတွေကျွန်တော်ဆွဲလိုက်မယ်ပေါ်ကျွန်တော်နည်းနည်းမှားလိုက်မယ်ပေါ့เนาะ Okay ပြီးလို့ရှင့်ကျွန်တော်ဒီဘက်ကူလေ copy กุไล่แมโอเคจังเราณคุซะเล่มတ်ပြီးတော့ကျွန်တော် copy ก့ุမယ်ဗောเนาะโอเคဒီလိုလေးก့ุไล่မယ်ဗောเนาะโอเคဒါဆွန်းတော့ကျွန်တော်အပြင်ရောက်လိုက်ဗောเนาะဒီကောင်လေးကိုတော့ကျွန်တော်ချက်လိုက်မယ်ဗောเนาะ โอเคပြီးတော့ရှင့်ကျွန်တော်တို့လည်းအပေါ်ကိုလ okay, ည်းကျွန်တော် copy ကူးမယ်အဲ့ခါကျကျွန်တော်တို့ကဒီမှာ select ပြလိုက်ဒီဘာလို့ရရဲ့ဆိုရင်ဒီမှာဒီမှာ slash and the c ဆိုလေးမှတ်လိုက်ပေါ့เนาะ select မှတ်လိုက်ရတယ်ဒီကောင်လေးဆဲအားဒီကောင်လေးကျွန်တော်တို့ကအကုန်လုံး select မှတ်သွားရေပေါ့เนาะပြီးတော့มาကျွန်တော်ဒီမှာ copy ကူးပြီးထည့်လိုက်မယ်ပေါ့โอเคဒါဆင်းကျွန်တော်တို့ကအဲဒီလို့ပုံစံလေးရရေပေါ့เนาะ โอเคကျွန်တော်တို့ဒီဘက်မှာဒီဘက်အခန်းလေးဘက်မှာကျွန်တော် lighting လေးမရှိဘူးဗောနောအဲ့တော့ကျွန်တော်တစ်လုံး copy ကူးထည့်လိုက်မယ်โอเคဒီလိုလေးရပြီဗောနောပြီးလို့ရှိရင်ကျွန်တော်ကဒီမှာဘာလို့မလဲဆိုလို့ရှိရင်အဲကျွန်တော်ဒီမှာ invisible ကျွန်တော်လောက်လိုက်မယ်2ကိုကျွန်တော်တို့ကဒီမှာဘာနဲ့တုံးမလဲဆိုရင် scaler နဲ့မသုံးလည်းနဲ့ကျွန်တော်တို့ဒီမှာ power တင်းနဲ့သုံးမယ်ဗောနော worst power လေးနဲ့သုံးမယ်ဒါဆိုရင်ကျွန်တော်တို့ကဒီမှာ lighting လေးကိုလည်းကျွန်တော်တို့ကဒီမှာတိုးလိုက်မယ်ဗောနောโอเค ဒါလေးကိုကျွန်တော်တို့ကအဲညားတော့ကျွန်တော်တို့အရင်ထားကြည့်ကြည့်မယ်ပေါ့နော်။ Okay ကျွန်တော်အခုပြောပြသွားတယ်ဒီ step by step ပေါ့နော်။ကျွန်တော်ဒီတဆင်ချင်းပြောပြသွားရတာလေးကိုဒီခြာချီပြီးလိုက်လုပ်မယ်ဆိုရင်တော့ကျွန်တော်ဘယ်လိုပြောမလဲ issue တွေအတွက်အများကြီးကြိုးရှိမယ်လို့ကျွန်တော်ယုံကြည်တယ်။ Okay ပါကျွန်တော်အခုပထမဆုံးဆုံးဒီ lighting လေးကိုကျွန်တော်အရင်ဆက်လိုက်မယ်ပေါ့နော်။ Okay ဒါမှဆိုရင်ကျွန်တော်တို့ကဒီမှာအရင်မပေါ်ဘူးပေါ့နော်။ပေါ်ပေါ်သေးကျွန်တော်မတိတာသေးဘူးပေါ့နော်။အဲ့တော့ကျွန်တော်ကဒီမှာဘာ တော့မလဲဆိုလို့ရှိရင်ကျော်ဒီကျော်ဒီလိုကြည်ပေါ့เนาะရနာချပြင်ပြင်လို့ရတဲ့ function လေးဖြစ်တဲ့ linesmith ကိုကျွန်တော်သုံးမယ်ပေါ့เนาะအဲ့ဒါပတ်မှာလဲဆိုရင်ကျွန်တော်ဒီမှာပေါ့เนาะ elements တွေတဲမှာကျွန်တော်ဒီမှာ linesmith ဆိုတာလေးရှိရပေါ့เนาะ okay ပြီးလို့ရှင်းကျွန်တော် linesmith ကိုဒီနေရာနေမှာကျွန်တော်တို့အဲ group လေးကိုယူလိုက်မယ်ပေါ့เนาะ okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာအဲ runner လေးတစ်ချေလှုပ်ကြီးကြီးလိုက်မယ်ပေါ့အဲ့ဒါဆိုလို့ရှင်းကျွန်တော်တို့ကဒီမှာအဲ lighting လေးထည့်ထားတာမပေါ်ပေါ့เนาะအဲ့ဒါကိုကျွန်တော်တို့ကဒီမှာ ပါလို့မစ லை မက်ဆယ်တွေ့ကြည့်မယ်ကျွန်တော်ဒီမှာ shape sphere light လေးထည့်ထားတာရှိရယ်ဗောနော်ဒါလေးကိုကျွန်တော်တို့ကဒီမှာအဲ color လေးတခုပေးကြည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအတုကိုကျွန်တော်တံပိုးလေးတခုလောက်တင်ကြည့်တယ်မယ် okay ဒါဆိုရင်ကျွန်တော်ဒီမှာ lighting လေးတွေအဲအလင်းလေးပေါ်လာရယ်ဗောနော်ကျွန်တော်နည်းရည်ရယ်ဆိုရှင်ကျွန်တော်နည်းနည်းတင်ချမယ် okay ဒါဆိုရင်ကျွန်တော်ဒီလိုပုံစံလေးပေါ်လာရယ်ဗောနော် okay အဲပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ bar shield ရည်လဲするရှိရင်အဲကျွန်တော်ဒီမှာ lighting အမီလုံးလေးတွေရှိရယ်ဗောနော် အဲက vale okay, care ျွန်တော်တို့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ထည့်ထားတဲ့မီလုံးလေးတွေရှိမြဲဒီမှာမီလေးရှိမြဲပေါ့အဲ့ဒါလေးကျွန်တော်တို့ကထည့်မြဲပေါ့နော်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာမီလေးကိုထည့်မြဲအဲ့မှာကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့လှုပ်တဲ့ခါမှာဒီ light တဲ့နှစ်ခုလှုပ်ရတယ်ပေါ့နော်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့အဲဒီမှာကျွန်တော်တို့မီလေးဒီ runner ချလိုက်တာဒီမှာမီလုံးလေးလင်းတာရယ်ကျွန်တော်ဒီမီလေးဝင်ထွက်တဲ့အလင်းရယ်ဆိုပြီးတော့နှစ်ခုလှုပ်ရမြဲပေါ့နော်အဲ့တော့ကျွန်တော်ကဒီမှာဘာလုပ်မှာလဲဆိုရင် ဒီကောင်လေးကိုကျွန်တော်တို့ကအဲပြီးလို့ရှိရင်ကျွန်တော်ဒီဖိုင်လေးတွေကို component လောက်ထားဖို့တော့လိုတယ်ပေါ့နော်အဲ့ဒါမှကျွန်တော်တို့တဖိုင်ပြန်ရင်ကျွန်တော်တို့ဒီမှာအကုန်ပြန်ရောရမှာပေါ့နော်အဲအဲ့လို component လောက်ဖို့တော့လိုတယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်ကပထမဆုံးပါလုပ်ပါမယ်ဆိုရင် is style နဲ့ကျွန်တော်အောက်ကိုထွန်းတဲ့အလင်းကိုထွားမယ်ပေါ့နော် is style လေးကိုကျွန်တော်ယူလိုက်မယ်ပေါ့နော်ဖိုင်လေးဒီကခုကူပေါ့နော်အဲကျွန်တော်တို့အဲကျွန်တော် number 5လေးကိုယူလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာအဲချလိုက်မယ်ပေါ့နော် okay ဒါဆိုရင်ကျွန်တော်ကအဲဒီမှာလေးဒီလိုလေးရိုက်ပါပေါ့နော် โอเคย่ะพี่แล้วขึ้นเราတို့อ่ะဒီမှာไลတင်လေးထွက်အောင်လုပ်ရအောင်လို့ရပါမယ်เนาะအဲဒီလုံလေးอ่ะကျွန်တော်ဒီလုံလေးလင်းတာပေါ့เนาะအဲ့တော့ကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော်ကာလာလေးနဲ့ကျွန်တော်တို့မက်တေးရီယယ်နဲ့ကာလာတက်ခုပေးလိုက်မယ်ပေါ့เนาะโอเคကာလာလေးပေးလိုက်ပြီပေါ့เนาะပြီးလို့ရှိရင်ကျွန်တော်ဒီကာလာလေးကိုကျွန်တော်တို့ကဘာလုပ်မလဲဆိုရင် immerse light လေးထည့်ရအောင်အဲကျွန်တော်ဒီမှာကာလာလေးကိုထားလိုက်မယ်အဲဒီဒီပေါ့เนาะ ကြပြီကျွန်တော် add โอเคပြီးလို့ရှင်ကျွန်တော်ဒီမှာဆိုရွှေရှင် immersive โอเคအဲ့ဒါဆိုကျွန်တော်ကဒီမှာ immersive လေးထည့်လိုက်မယ်ပေါ့เนาะအဲ immersive လေးထည့်လိုက်မယ်ပြီးလို့ရှင် color အဖြူလေးပဲပေါ့เนาะအဲဒီလောက်လောက်လေးပဲပေးလိုက်မယ်ပြီးလို့ရှင်ကျွန်တော်ကဒီ material aware နဲ့ runner ချတဲ့ခါမှာပြင်ရဖို့အတွက်ကျွန်တော်တို့ဒီမှာ key be overriding ကိုကျွန်တော်တို့ဖြုတ်ရမှာပေါ့เนาะโอเคဒါဆိုရင်ကျွန်တော်တို့ကဒီမှာ runner ဒီအရင်ပြင်ချကြည့်ကြည့်မယ်ပေါ့เนาะ โอเคဒါဆိုရင်ကျွန်တော်တို့ဒီမှာမီးလုံးလေးတွေမြင်ရပြီဗောနော်ဒီမှာလည်းကျွန်တော်လိုင်တင်လေးတွေရှိပြီအဲဒီလိုင်တင်လေးကိုကျွန်တော်တို့อ่ะဒီမှာไอအက် slide လေးကျွန်တော်ဝင်လိုက်ပြောနော်ပြီးလို့ရှိရင်ကျွန်တော်ဒီမှာတံပိုးလေးတစ်ခုခုကစားကြည့်မယ်ဗောနော်အဲโอเคဒါဆိုရင် lightle လေးတွေပေါ်လာပြီဗောနော်โอเคပြီးလို့ရှိရင်တို့လည်းကျွန်တော်တို့ color လေးတစ်ခုခုအဲပေးလိုက်မယ်ဗောနော်အဲဒါဆိုရင်ဒီလိုပုံစံလေးကျွန်တော်တို့ရလာပြီဗောနော်โอเคအဲ့တော့မှကျွန်တော်တို့ကဘာတွေရှိသေးလဲဆိုရှင် เออปูပြီးတော့တဘာဝကြအောင်ကျွန်တော်တို့ကဗားတွေထည့်လို့ရတယ်စင်ဒီမှာကျွန်တော်တို့ไลကာလေးတွေကျွန်တော်တို့ထည့်လို့ရတယ်ပေါ့เนาะเออဒါဆိုရင်ပူပြီးတော့တဘာဝပူပြီးတော့ကြာတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ไลကာကိုကျွန်တော်ကဒီအဲဗီဒီယို Assassin အဲဗီဒီယို Cosmo Browser တွေရာနေကျွန်တော်ယူမယ်ပေါ့เนาะโอเคကျွန်တော်အဲထဲကနေမှာကျွန်တော်တို့အဲဗီယို Custom Browser တဲရာနေမှာ Assassin Accessory ပေါ့เนาะ accessory တဲ့ဘက်မှာကျွန်တော်တို့ decoration ကိုကျွန်တော်ယူလိုက်မယ်ပေါ့နော်အဲဒီခြေမှကျွန်တော်လိုက်ကာလေး၄ရှိရဲပေါ့နော် okay ပေါ့နော်ဒါလေးပေါ့နော်ဒါလေးကိုကျွန်တော်ယူလိုက်မယ်အဲဒီမှာလေးပေါ့နော်အဲ့ဒါကိုကျွန်တော်ကဒီမှာလိုက်ကာလေး၄ကျွန်တော်ထည့်မယ်ပေါ့နော် โอเคป่ะเนาะดาမျိုးလေးတွေထည့်လိုက်မယ်ကျွန်တော်ဒီဘက်မှာလေးထည့်လို့လေရရတယ်ဗောနောကျွန်တော်ကတော့အရှိမှာပဲအရင်ထည့်လိုက်မယ်ဗောနောဒါဆိုရင်ကျွန်တော်တို့ကလိုက်ကာလေးတွေရပြီဗောနောโอเคကျွန်တော်တို့ကဒီမှာဗာလဲစင်ဘီလုံးလေးတွေရှိမယ်ဒီဘီလုံးလေးတွေမှာလဲကျွန်တော်အရင်ဆက်လက်လေးနဲ့ထည့်လို့ရတယ်ဗောနောโอเคကျွန်တော်ကတော့ဒီမှာမထည့်တော့ဘူးဗောနောအဲ့ဒါဆိုရင်ကျွန်တော်တို့ကဒီပါဒါလေးကိုကျွန်တော်တို့ကအကုန်လုံးကိုဒီမှာ lighting ဆက်ပြီးတော့ render လေးအရင်ချကြည့်လိုက်မယ်ဗောနောပြီးရင်ကျွန်တော်တို့ကဒီဗောနော AGM ဖင်ရဲ့ direction လေးကြီးလဲကျွန်တော်မကြိုက်ဘူးဆိုရင်ကျွန်တော်တို့ပြင်ပြဲမယ်ပေါ့เนาะအဲကျွန်တော်ခြိုက်တယ်ဆိုတော့ဒီတိုင်လေးပဲထားမယ်ပေါ့เนาะ Okay အဲဆိုရင်ကျွန်တော်တို့ကဒီမှာအကုန်လုံးကိုကျွန်တော် renderer လေးခြာပြီးတော့ lighting လေးပြင်ချိန်ညှိမယ်ပေါ့เนาะ Okay ကျွန်တော်တို့ဒီမှာပေါ့เนาะ renderer လေးခြာပြီးတော့ဆိုတော့ကျွန်တော်တို့ကဒီမှာ lighting လေးတွေကိုပြင်កစားမယ်ပေါ့เนาะပထမဆုံးဆုံးကျွန်တော်တို့ကဒီမှာ exposure လေးတုံးမယ်ပေါ့เนาะ Okay ကျွန်တော်တို့ရဲ့ပုံ layer နည်းနည်းလေးမောင်နေတယ်ဆိုရင်ကျွန်တော်တို့ကဒီမှာနည်းနည်းလေးအဲ lens လေးပေါ့เนาะပြီးရင်ကျွန်တော် highlight ကိုလည်းကျွန်တော် short ခြာလိုက်မယ်ပေါ့เนาะ highlight band ရှော့လိုက်မယ်အရင်ကြီးကျွန်တော်တို့လင်းလေးဆိုနေနေရှော့မယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ကတ်စတီးကိုလည်းကျွန်တော်တို့အဲကစားလိုက်မယ်โอเคကျွန်တော်ဝိုက်ပဲလင်းပေါ့နော်ဝိုက်ပဲလင်းလေကျွန်တော်တို့အရန်ကြီးဟာနေဆိုကျွန်တော်လည်းနည်းနည်းလေးအဲကျွန်တော်တို့အပြားလေးတစ်နည်းထည့်လိုက်မယ်ပေါ့နော်အိုဘာကတ်ဆိုတော့လေโอเคပြီးလို့ရှိရင်ကျွန်တော်ဒီမှာလိုက်တင်လေးတွေကိုပြန်ပြီးတော့ကစားကြည့်မယ်ပေါ့နော် โอเคဒီမှာဆိုတော့ရှင်ကျွန်တော်တို့ကရှေ့ပြားလိုက်လေးနည်းနည်းလင်းလင်းလေးဖြတ်ထည့်လိုက်မယ်โอเคပေါ့เนาะပြီးလို့ရှင်ကျွန်တော်ไอစာလေးကိုလည်းကျွန်တော်နည်းနည်းလေးလင်းလိုက်မယ်ပေါ့เนาะโอเคဒီလိုလေးရပြီပေါ့เนาะโอเคဒါဆိုနည်းနည်းလေးကျွန်တော်တို့အဝါလေးနည်းနည်းယော့သွားတော့ကျွန်တော် white ball လေးနည်းနည်းလေးပြန်ပြီးတော့ကျွန်တော် temperature လေးကိုနည်းနည်းလေးပြန်တိုးပေးလိုက်မယ်ပေါ့เนาะ โอเคโอเคปั okay. Okay. So, ๊บเนาะဒါဆွင်ကျွန်တော်တို့ကအစင်ပြေပဲပေါ့เนาะအဲ့ဒါမှာကျွန်တော်တို့ကဒီပေါ့เนาะလိုင်တင်စက်တားလေးတော့အစင်ပြေပဲပေါ့เนาะဒီမှာဆိုရင်ကျွန်တော်တို့ဒီဘက်ကလိုင်တင်ထိုးရရတဘက်ကကျွန်တော်တို့ဒီပေါ့เนาะလိုင်တင်မရှိတဲ့နေရာမှာကျွန်တော်တို့ကဒီမှာဆိုရင်ဗားရှိလဲဆိုရင်ကျွန်တော်ထောင်ချူးလေးပို့ပြီးတော့ပေါ်နေတယ်ပေါ့เนาะကျွန်တော်တို့ရဲ့ view ကိုလိုင်တင်ကိုဒီဘက်ကနေပဲဖြစ်ဖြစ်ဒီဘက်ကနေပဲဖြစ်ဖြစ်ထိုးမယ်ဆိုဆိုရင်ဒီလိုမျိုးလေးပေါ့เนาะတစ်ဖက်ကကျွန်တော်တို့ဒီ အဲလိ met, i, Pokémon, Caesar, acao, Era, ုက်တင်ရှ caso, ိမယ်တစ်ဖက်ကလိုက်တင်ရှိရဒါမျိုးပုံစံလေးဆိုတော့ပို့ပြီးတော့ကောင်းတယ်ဗောနောပို့ပြီးတော့ကျွန်တော်ဒီပုံလေးတွေခြစ်လင်းပြတားပြီးတော့ပို့ပြီးတော့လာတယ်ဗောနောโอเคအဲ့ဆိုရင်ကျွန်တော်တို့ကဒီမှာပို့ပြီးတော့ကျွန်တော်တို့ကလှကျင်တယ်ဆိုလို့ရှင်ဘာတွေထည့်လို့ရလဲဆိုရင်လူတွေကားတွေကျွန်တော်တို့ကဒီမှာထည့်လို့ရတယ်ဗောနောအဲဒါဆိုရင်ပို့ပြီးတော့ကိုယ့်ရဲ့ပုံကပို့ပြီးတော့တဘာဝကြာလာမယ်ဗောနောအဲ့တော့ကျွန်တော်တို့ကပထမဆုံးအနေနဲ့လူလေးနဲ့ကားလေးနဲ့ကျွန်တော်နည်းနည်းပတ်ပါထည့်လိုက်မယ်ဗောနော ให้คอลลิซี้แทมแล้วပြီးလို့ရှင့်က <Okay. S 1> ျွန်တော်လူလေးเอ่อထည့်လိုက်မယ်ဗောနောโอเคဒါဆုံးကျွန်တော်တို့ကလူလေးတွေကျွန်တော်ထည့်ပြီးွားရ ਈ ဗောနောဒါဆုံးကိုอ่ะဘယ်လိုပြောမလဲတခြားဟိုပါ accessory လေးတွေကျွန်တော်ลาမယ်ဟာလေးထည့်ခြင်းလေးရတယ်ဗောနော ဒါကြတော့တော့ဒီလောက်ပဲကျွန်တော်ထည့်လိုက်တော့မယ်ပေါ့နော်။ Okay ဒါဆိုရင်ဒီလိုပုံစံလေးရရပြတော့နော်။ဒါဆိုလို့ရှိရင်ကျွန်တော်တို့ကပမာဆုံးဆုံးအဲဒီပေါ့နော်။ kue ပုံလေးကလာမလာကိုကျွန်တော်တို့ဒီပါ battery ဟိုဟာ right ဖြုတ်ပြီးတော့ runer charge ချိန်မယ်ပေါ့နော်။အဲ့တော့ကျွန်တော်ကဒီမှာဆိုလို့ရှိရင်ဒီ material လေးတွေရှိရပေါ့နော်။အဲ့ material လေးတွေကိုလည်းကျွန်တော်တို့အပြင်မယ်ပေါ့နော်။ပြင်မယ်ဆိုလို့ရှိရင်အဲဒီ random chain ပြင်မယ်ဆိုလို့ရှိရင်ဒီမှာဒီလိုလေးရရပေါ့နော်။ အဲ့ဒါဆ <on. esse. S 3> <Okay. S 1> ိုကျွန်တော်တို့ကဒီမှာဆိုရင် reflection လေးတွေပါလေးတွေမရှိဘူးပေါ့နော်မရှိတဲ့အတွက်သူရဲ့ဒီပေါ့နော်ပုံကနေတည်းဒါပါမကျလို့ဖြစ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာ reflection လေးထည့်မယ်ပေါ့နော်ကျွန်တော်ကတော့ဒီမှာဒီ texture လေးကိုကျွန်တော် right click ထောက်တယ် copy ကူးတယ်ပြီးလို့ရှိရင်ကျွန်တော်ဒီ data base material ဆိုတဲ့ file ကို run နေပေါ့နော်အဲ့ဒါဆိုကျွန်တော်သူ့ရဲ့ဒီမှာ color ဖြစ်တယ်ဒီမှာဆိုကျွန်တော်တို့ကအဲပြန်ပြီးတော့ right click ထောက်တယ် base s အဲဒီဂောင့်လေးကို instance လေ um ka, pues hmm. nah, းက so, uh, ိ possono, uh, iros, uh, ုနိုင်လိုက်တယ်ပေါ့နော်။ဒါဆိုရင် tutorial material လေးကကျွန်တော်ဒီလိုရောက်လာနိုင်မယ်ပေါ့နော်။အဲဒီလိုလေးရောက်လာပြီပေါ့နော်။အဲ့ဒါဆိုကျွန်တော်ကဒီမှာ application လေးကိုကျွန်တော်ထည့်မယ်။ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာ application လေးနည်းနည်း short ကြီးမယ်ပေါ့နော်။အဲဒီလိုပုံစံလေးရိုက်ပေါ့နော်။အဲဒီဟာလေးကတော့ကျွန်တော်တို့က material basis လေးပေါ့နော်။ Okay ဒီအကြောင်းလေးကိုကျွန်တော် material basis ဆို material ဆိုတဲ့ tutorial လေးမှာကျွန်တော်ပြောထားတယ်ပေါ့နော်။ Okay material ကိုဒီကျွန်တော်တို့အဲပို့ပြီးတော့ တဘဝကြရရမျိုးဖွယ်နဲ့ကျွန်တော်အလွယ်အကူပေါ့နော် business material knowledge လေးပေါ့နော် okay ဒီပုံစံတိုင်းလေးကျွန်တော်တွွားလိုက်မယ်ဘယ်ရင်တွွားမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်အဲဒီမှာဘာတွေရှိဦးမလဲဆိုရှင်အဲမှာ aluminumian တို့ဘာလို့ပေါ့နော်အကုန်လုံးကိုလည်းကျွန်တော်တို့ကတဘဝကြအောင်ဒီမှာထုတ်လိုက်မယ်ပေါ့နော် ဟုတ်ပြီပါတော့ကျွန်တော်တို့ဒါမျိုးလေးတွေကိုကျွန်တော်တို့မက်တေးရီယယ်လေးတွေကိုကျွန်တော်တို့အလုပ်သွားမယ်ဆိုလို့ရှိရဲတော်တော်လေးကျွန်တော်ဒီဘယ်လိုပြောမလဲအရင်ကိုကြည့်လိုအောင်တဲ့ကျွန်တော်ဒီ real life set ဖြစ်တဲ့ random လေးတကူရမယ်ပေါ့နော်ဒါဆိုရင်ကျွန်တော်ကဒီမှာဒီပေါ့နော်မက်တေးရီယယ် override ဖြုတ်ပြီးတော့ကျွန်တော်အရင်ဆုံးဒီမှာ render လေးတစ်ချက်လှုပ်ကြည့်ကြည့်မယ်ပေါ့နော် ဘုကကျွန်တော်တို့အခုစရန်သားလေးပြလိုက်တော့အဲ့တော့ကျွန်တော်တို့ဒီမှာလိုအပ်ချက်လေးလေးကျွန်တော်ပြင်ပြီးရှိတာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြင်ပြင်မယ်ပေါ့နော် Okay ဒီမှာဆိုရင်ကျွန်တော်လိုက်တင်လေးရာနည်းနည်းကျွန်တော်များွားတယ်ပေါ့နော်ကျွန်တော်နည်းနည်းလေးကျွန်တော်ဒီမှာ this wall <sm> လေး short ကြည့်မယ်ပေါ့နော် Okay နည်းနည်းတော့ short လိုက်မယ်ပေါ့နော် Okay ပြီးလို့ရှင့်ကျွန်တော်တို့အဒီမှာ봐ရှိမယ်ဆိုတော့အထက်ကလိုက်တင်တွေကကျွန်တော်အရန်ဘန်းွားပြီကျွန်တော်အဲ့တော့ကျွန်တော်ဒီမှာအကျွန်တော်ထည့်ခဲ့တဲ့လိုက်တင်လေးကိုကျွန်တော်တို့ပြန်ပြီးရ short ကြည့်မယ်ပေါ့နော် โอเคปะเนาะตลาสွေยายปะเนาะဒါဆွင်ကျော okay, ana, ်ไลကာလေးတွေเนี่ยကျွန်တော်တို့ကပို့ပြီးတော့အဲဒီပေါ့เนาะတဘာဝပို့ပြီးတော့ကြာတယ်ပေါ့เนาะပြီးတော့ရှင့်ကျော်ဒီမှာဒီလိုက်တင်လေးပေါ့เนาะဒါလေးကိုလဲကျွန်တော်တို့ကဒီမှာနည်းနည်းလောက်အဲတို့ချိချိမယ်โอเคပေါ့เนาะဒီလိုရမယ်ကြည့်ရှင်ကျော် exposure လေးရာနည်းနည်းပြန်တို့ချိမယ်ပေါ့เนาะ ဖြစ်လို့ကျွန်တော်ဒီမှာ white baling လေးကျွန်တော်အဲပြန်ပြရောကစားကြည့်စီမယ်ဘယ်လိုလဲရှိလဲပေါ့နော် okay okay ပေါ့နော် အဲ့ဒါဒီလိုပုံစံလေးရရပေါ့နော်။ဒါဆိုရင်တော့ကျွန်တော်တို့ကအဲ့ဒီလိုလေးဆိုဖြစ်ချင်းတော်တော်လေးအဆင်ပြေပြီပေါ့နော်။ဒါဆိုရင်ကျွန်တော်တို့ကအဲ့ final runner ချလို့လည်းရရပေါ့နော်။အကဲကိုကအဲ့ night scene လေးတွေပြန်ပြောင်းကြည့်ပြောင်းကြည့်တယ်ဆိုရင်လည်းရတယ်ပေါ့နော်။ဟိုကျွန်တော်တို့ဒီ file မှာဆို night scene ပြောင်းမယ်ဆိုလို့ရှိရင်ကျွန်တော်တို့က MIDI ထည့်ထားပြီးသားဖြစ်တဲ့အတွက်ကျွန်တော်တို့ကဒီ HR file လိုပဲကျွန်တော်တို့ကပြောင်းလိုက်ရုံပေါ့နော်။အဲ့တော့ကျွန်တော်ကဒီမှာအဲ့ drone light တွေအကျွန်တော် HDR file လေးကိုကျွန်တော်ပြန်ပြောင်းလိုက်မယ်ပေါ့နော်။ โอเคป่ะเนาะจังหวะဒီဖိုင no ်လ no ေ <elli> <energetic> huh းတုံးလိုက်မယ်ပေါ့เนาะအဲဒီဖိုင်လေးကိုကျွန်တော်တို့အဲတုံးလိုက်မယ်ပြီးလို့ရှိရင်တော့ကျွန်တော်ကဒီမှာအဲဒရနာလေးပြန်ပြီးတော့ကျွန်တော်ဒီချာချစ်ကြည့်မယ်ပေါ့เนาะโอเคပေါ့เนาะကျွန်တော်ဒီမှာ HI ဘန်ကျွန်တော်ထည့်လိုက်ဒီပေါ့เนาะ 9C ထည့်လိုက်တဲ့အခါမှာကျွန်တော်တို့ဒီလိုလေးရတယ်ပေါ့เนาะအဲဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီပေါ့เนาะနေရာကြောကြုံဒီဘက်ကနေထိုးနေတယ်ပေါ့เนาะဒီမှာကျွန်တော်ဒီအရန်ကြီးကျွန်တော် 9C မဖြစ်တဲ့9 အဲဒီပေါ်တော့နိုင်စီရမကြတဲ့အတွဲကြောင့်ဒီပေါ်တော့နေလုံးလေးကြောင့်ဒီဆန်ဆက်ပုံစံလေးရှိနေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီမှာမှောင်နေတယ်ကျွန်တော်တို့ကဘာလို့မလဲဆိုရင် exposure လေးနဲ့ကျွန်တော်ကစားကြည့်မယ်ပေါ့နော်အဲဒီလိုလေးရရပေါ့နော် okay ပြီးလို့ရှိရင်ကျောကဒီမှာဘာလို့မလဲဆိုရှင်ထုံလိုက်လေးကိုလည်းကျွန်တော်တို့အဲကစားကြည့်မယ်ပေါ့နော် โอเคปะเนาะเออဒါဆွင်အရင်တော့ကျွန်တော် nice တော့မဖြစ်ဘူးเนาะကျွန်တော်ဒီနေလေးရှိနေတဲ့အတွက်ပေါ့เนาะโอเคကျွန်တော်အရင် nice ရကြကျွန်တော် nice လုံသွား nice ကြရကျွန်တော်ဒီဘယ်လိုပြောမလဲဒီပေါ့เนาะ hrm ဖိုင်ကို၃ရဲ့ပို့အဆင်ပြေတယ်ပေါ့เนาะအဲ့တော့ကျွန်တော်ကနည်းနည်းလေးကျွန်တော်အပြားလေးနည်းနည်းတန်းလိုက်ပြီပေါ့เนาะโอเคအဲ့ဒီလုံပုံစံလေးရရပေါ့เนาะဒါဆွင်ကျွန်တော်တို့အထက်မှာရှိတဲ့မီးတွေနဲ့ကျွန်တော်တချို့ဘန်းတဲ့ဟာလေးတွေတော့ကျွန်တော်တို့ကဒီမှာပြန်ပြီးရွှော့ပေးရမယ်ရွှော့ပေးရတော့မှာပေါ့เนาะ โอเคဒါဆ okay. ိုရင်ဒီလိုလေးရပါတော့เนาะဒါဆိုရင်ကျွန်တော်တို့ကဒီနေထိုးတာလေးကိုကျွန်တော်ဒီဘက်ကထိုးချင်းတယ်ဆိုရှင်ကျွန်တော် HR file ကိုကျွန်တော်လဲ့ပေးရမယ်ပေါ့เนาะအဲ့ပါကျွန်တော်တို့ကဒီမှာဆိုရှင်ဘယ်လိုလဲ့လို့ရလဲဆိုလို့ရှိရင်အဲ့ကျွန်တော်တို့ဒီပေါ့เนาะ အဲကျွန်တော်တို့ဒီမှာ HCI ဖိုင်ရဲကျွန်တော်အများကြီးရှိတယ်ပေါ့နော်အဲ့တို့အများကြီးอ่ะကျွန်တော်ဒီဘက်ကနေမှကျွန်တော်လိုက်တင်ထိုးနေတယ်ပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒီဘက်ကထိုးချက်နေဆိုတော့ဒီဘက်ကနေလဲ့ပြရမှာပေါ့နော်လှဲတဲ့အခါမှာကျွန်တော်တို့ကဘာလုပ်ရအောင်မလဲဆိုလို့ရှိရင် HCI ဖိုင်လေးကိုတွားပြီးတော့မှကျွန်တော်တို့ဒီအဲဒုံလိုက်ထဲကိုတွားပြီးတော့မှကျွန်တော်တို့ဒီမှာဘာရှိမလဲဆိုလို့ရှိရင် Okay ကျွန်တော် use အဲဒီမှာပေါ့နော် transform ဆိုတာလေးကိုကျွန်တော်ကအမှန်တည်းချက်ပြရမယ်ပေါ့နော်။ဒါမှကျွန်တော်တို့ကဒီ HI fan လေးကကျွန်တော်ဒီလှဲဒီမှာကျွန်တော်လှဲတဲ့အတိုင်းကျွန်တော်ထုတ် lighting ထုတ်ပါပေါ့နော်။အဲ့တော့ကျွန်တော်ကဒီမှာဒါလေးကိုကျွန်တော်ကအဲ့ဒီမှာဒီဘက်ကနေလှဲလိုက်မယ်ပေါ့နော်။ Okay ပြီးရချင်းကျွန်တော်ဒီမှာ runner လေးတစ်ချေပြန်ပြီးတော့ကျွန်တော်တို့လှုပ်ကြည့်ကြည့်မယ်။ Okay ကျွန်တော်ဒီလိုလေးရပါပေါ့နော်။ကျွန်တော်ဒီမှာ lighting လေးရကျွန်တော်နည်းနည်းလေးအာနေနေတယ်ကျွန်တော်ဒီမှာတင်ပေးလိုက်မယ်ပေါ့နော်။ကျွန်တော်ဒီမှာအဲ့ဒီလိုလေးအဲ့တလောက်လောက်လေးပေါ့နော်။ ဒါဆိုကျွန်တော်တို့ကတချို့ဒီဘန်းနေတယ်ထင်တဲ့ကျွန်တော်အထယ်ရလိုက်တင်လေးကြီးတော့ကျွန်တော်ရှော့အောင်ပါဘောနော်အဲကျွန်တော်ကဒီမှာဆိုရှင်မရှော့တော့ဘောနော်ဒီလိုလေးဝါလုပ်တယ်ဒါဆိုကျွန်တော်တို့ကဝိုက်ဗယ်လင်းလေးလို့လဲပြန်ကစားတော့မယ်ဘောနော်ကျွန်တော်အပြာလေးရမ်းများနေဆိုရင်ကျွန်တော်နည်းလေးအဒီနော်ဘောနော်အပြာလေးထက်ရှော့ပြေးမဲ့လိုက်မယ်ဘောနော်โอเคဒါဆိုကျွန်တော်တို့ကဒီမှာဆိုလို့ရှင်ဒီလိုလေးကျွန်တော်တို့အဲလိုက်တင်လေးကိုကျွန်တော်လာလာပပနဲ့ကျွန်တော်ဒီလိုပုံစံလေးကြရပြီဘောနော်ဒါဆိုကျွန်တော်တို့ကဒီမှာ หัวดีไลทิ่งใช้ไปส่วนเราเจอเราไฟนอลรันเนอร์ชะุเลยอ่ะนะโอเคแล้วส่วนชิยเราไฟนอลรันเนอร์ชะมั้ยส่วนเราก็แล้วยูลุษเห็นปะเนาะเอ่อดีเซตติ้งเนี่ยเราเอ่อดีมาส่วนชิยเอ่อดีมีเดียนเราก็เราทาตုံးเลยปะเนาะพี่รู้ชิยเราเอ่อดีมาส่วน1920ปะเนาะเราเซตเนี่ยส่วน1920เราไปชะอ่ะปะเนาะเอ่อดาเร่เราเซตยันเนี่ยเลยส่วนชิยเนาะโจดาเร่กู မြင်တဲ့ visualization ဒီပေါ့เนาะ site လေးနဲ့ကြော်ချတာတော့ပို့ပြီးတော့တော့ကောင်းတယ်ပေါ့เนาะကျွန်တော်တော့ဒီလောက်ပဲအပုံမှန်ချတာများပါတယ်โอเคအဲ့ဒါဆိုရင်ကျွန်တော်တို့ကဒီမှာအစံပြပြီဆိုတော့ကျွန်တော်ဒီ final runner လေးကျွန်တော်အဲ့ဒါလေးကိုကျွန်တော် final runner လေးထုတ်လိုက်တော့မှာပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်ကဒီမှာ runner လေးနေလိုက်တော့မှာပေါ့เนาะဟုတ်ကဲ့ဒါဆိုရင်ကျွန်တော် final runner နေလိုက်တာနဲ့ကြော် final runner လေးဖြစ်ပြီပေါ့เนาะအဲ့တော့ကျွန်တော် final runner ချတဲ့ချိန်မှာကျွန်တော်ဒီပေါ့เนาะ equalizer setting လေးတော့ဖွင့်ထားဖို့လိုတယ်ပေါ့เนาะ အဲဒါမှကျွန်တော်ဒီနိုက်စာစက်တင်လေးပါအောင်ပါနော်အဲ့ဒါပါကျွန်တော်ဒီအမိုးလေး night ဒီကိုကျွန်တော်ရှင်းပေးမှာပါနော်โอเคဒါဆိုတော့ကျွန်တော် final runner ချလို့ရပါပြီပေါ့နော်ဟုတ်ကဲ့ကျွန်တော်အခုပြည့်ပြတ်သွားတဲ့ဒီပေါ့နော်ဒီ AC ရနဲ့ပတ်တက်ပြီးတော့ဒီ V-list တွေကျွန်တော် lighting လေးထည့်ပြီးတော့ step by step လုပ်တဲ့ဒီလေးကိုကျွန်တော်တို့ဒီနားလည်မဲ့လို့ညွှန်ချပါတယ်ဟုတ်ကဲ့ကျွန်တော် machine ဓာတ်ရှိသူရှိလဲကျွန်တော် comment box ဒီမှာဒီ mail လုပ်ရပါတယ်ကျွန်တော်ရဲ့ page ကြီးကျွန်တော် account နေပါလဲကျွန်တော်လာပြီးတော့ mail လုပ်ရပါတယ် โอเคပါကျွန်တော်အခုလို့မြောက်ပြေတော်တဲ့ဟာလေးကိုအားလုံးပဲကြည့်ရှုနားထောင်နိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်နောက်ဗီဒီယိုနဲ့ကျွန်တော်ပြန်တွေ့ကြပါမယ်အားလုံးကိုချစ်စုတင်ပါတယ်